လောကမှာအောင်မြင်ခြင်းလို့နီလန်းပေါင်းစုံရှာနေကြတဲ့မိတ်ဆွေတို့ခင်ဗျာတကယ်တော့မိတ်ဆွေတို့ရှာနေတဲ့စီးပွားတက်ခြင်းရဲ့တော့ချက်ဟာအဖြစ်လောကမှာမဟုတ်ပဲမိတ်ဆွေတို့နေ့တိုင်းနေထိုင်နေတဲ့အိမ်ထဲမှာပဲရှိနေတယ်ဆိုတာယုံကြည်ပါသလားအိမ်တွင်းငိမ့်ချမ်းမှစီးပွားတက်တယ်ဆိုတဲ့စကားဟာရှေးလူကြီးတွေရဲ့အတွေ့အကြုံရက်စကားတစ်ခုပါဒါကြောင့်ကျွန်တော်တို့ကဒီလွတ်ဝချက်တွေကိုခိုင်ခိုင်မာမာနဲ့လက်တွေ့အသုံးချနိုင်အောင်အပိုင်း၄ပိုင်းခွဲပြီးအသေးစိတ်တင်ဆက်ပေးသွားမှာဖြစ်ပါတယ်အပိုင်း၁အခြေခံအုတ်မြစ်နဲ့စိတ်လိုက်ညီယူခြင်းဒီအပိုင်းမှာတော့အိမ်တော်ကြီးရဲ့အခြေခံအုတ်မြစ်ဖြစ်တဲ့နားလည်မှုစကလုံးဝရဲ့စွမ်းအားနဲ့ပွင့်လင်းမြင်သာမှုကဘယ်လိုမျိုးစီးပွားရေးအခွင့်အလမ်းတွေကိုဆွဲဆောင်နိုင်တယ်လဲဆိုတာကိုစတင်လေ့လာကြပါမယ်အပိုင်း၂ကံကြမ္မာကိုဆွဲဆောင်ခြင်းဒုတိယပိုင်းမှာတော့မိတ်ဆွေတို့ရဲ့စိတ်ထဲကအညစ်အကြေးတွေကိုရှင်းထုတ်ပေမဲ့ခွင့်လွှတ်ခြင်းအမှုပညာနဲ့မိသားစုအတွင်းမျှဝေခြင်းကနေသစဉ်လက်ပလာပကြီးဘလို့ပွင့်လာမလဲဆိုတာကိုခန်းစားကြည့်ကြရအောင်ပါအပိုင်း၃အတွင်းစိတ်ကိုပြုပြင်ခြင်းနဲ့လက်တွေ့ဘဝပုံရိပ်လွှာများတတိယပိုင်းမှာတော့လက်တွေ့ဘဝကအဖြစ်ပြက်လေးတွေကိုတရကားဆောင်ပြီးအိမ်ကိုစွမ်းအင်ဖြစ်စကန်တစ်ခုဖြစ်အောင်ဘလို့တည်ဆောက်မလဲမာနတွေကိုဘလို့လျှော့ချမလဲဆိုတာကိုဆွေးနွေးသွားမှာဖြစ်ပါတယ်အပိုင်း၄နေ့စဉ်ဘဝရဲ့ကဆောင်လက်ထွက်များနဲ့လက်တွေ့ကျင့်စဉ်များနောက်ဆုံးအပိုင်းမှာတော့မိတ်ဆွေတို့ရဲ့နေ့စဉ်ဘဝမှာငွေဝင်လမ်းမပိတ်အောင်ကျင့်သုံးရမယ့်အလေးအကျင့်ကောင်းတွေနဲ့အချက်အသေးတွေကိုအတူတူဘလို့ကြွားဖြတ်မလဲဆိုတဲ့အောင်မြင်မှုလမ်းပြမြေပုံကိုချပြပေးသွားမှာဖြစ်ပါတယ်ကဲမိတ်ဆွေရဲ့အိမ်ကိုနေဗန်ဘုံအဖြစ်ပြောင်းလဲပြီးစီးပွားရေးမှာထိတ်ဆုံးကိုတက်လန်းဖို့အစဉ်ဖြစ်သည်ဆိုရင်တော့ကျွန်တော်တို့ရဲ့အပိုင်းတစ်ခုကနေစတင်လိုက်ကြရအောင်ဗျာအပိုင်း၁အခြေခံအုတ်မြစ်နဲ့စိတ်လိုက်ညီယူခြင်းလူတစ်ယောက်ရဲ့အောင်မြင်မှုဟာအပြင်လောကကဘာမှမဆဘူးဆိုတဲ့စကားကိုမိတ်ဆွေတို့ကြားဘူးကြမှာပါကျွန်တော်တို့တနေ့တာလုံးရုန်းကန်လှူရှားပြီးညဘက်အိမ်ပြန်ရောက်တဲ့အခါအဲ့ဒီအိမ်ဟာစိတ်နှလုံးကိုအေးချမ်းစေတဲ့ Oasis လားဒါမှမဟုတ်ပူလောင်မှုတွေပြည့်နေတဲ့ငရဲခန်းလားဆိုတာကမိတ်ဆွေရဲ့စီးပွားလပ်လာပါကိုတိုက်ရိုက်အဆုံးဖြတ်ပေးပါတယ်အိမ်တောင်တစ်ခုမှာလင်းနဲ့မယားဆိုတာလှေးတစ်စင်းနဲ့ကိုအတူလှော်နေကြတဲ့တက်ညီလက်ညီလှော်တက်သမားတွေပါလှေထဲမှာရေဝင်နေရင်ဒါမှမဟုတ်တယောက်နဲ့တယောက်ရန်ဖြစ်နေရင်ခရီးကဘလို့မှမတွေ့နိုင်ပါဘူးအိမ်တွင်းငိမ့်ချမ်းမှစီးပွားတက်တယ်ဆိုတာရှေးလူကြီးတွေရဲ့အတွေ့အကြုံရင့်စကားတစ်ခေါ်ပါကဲကျွန်တော်တို့ရဲ့ပထမဆုံးလျှို့ဝှက်ချက်ကနေစလိုက်ကြရအောင်ပါနားလည်မှုဆိုတဲ့အနူးညံ့ဆုံးလက်နဲ့အိမ်တော်အေးတစ်ခုမှာအကြီးမားဆုံးရန်သူဟာငါဆိုတဲ့အတ္တပါငါကပင်မလာတာငါပဲရှာကျွေးနေရတာငါစကားပဲနားထောင်ရမယ်ဆိုတဲ့အသွေးတွေဟာအိမ်တွင်းငိမ့်ချမ်းရေးကိုဖျက်ဆီးတဲ့ဘုံတွေပါပဲတကယ်တော့ယောက်ျားဖြစ်သူကအပြင်မှာစီးပွားရေးလောကရဲ့ဓာမောမှုတွေကြားမှာရုန်းကန်ရတယ်လို့ဇနီးဖြစ်သူကလည်းအိမ်တွင်းအလုပ်တွေသားသမီးကိစ္စတွေနဲ့စိတ်ပင်ပန်းရတာပါပဲတယောက်ရဲ့ပင်ပန်းမှုကိုတယောက်ကအတီးအမှတ်ပြုတ်လိုက်တဲ့ခဏမှတင်အိမ်ထဲကိုနှက်တုတ်တာတွေဖျန်းလိုက်သလိုအေးမြသွားတတ်ပါတယ်မင်းဒီနေ့တော်တော်ပင်ပန်းနေပြီလားဆိုတဲ့စကားတစ်ခွန်းဟာဒေါ်လာတန်းပြောင်းစွာထက်တန်ဖိုးရှိပါတယ်စိတ်ချပါရင်လူကတက်ကြွလာမယ်တက်ကြွလာရင်စီးပွားရှာရတာပေါ့ပါလာမယ်ဒါဟာတဘာဝတရားပါစကားလုံးတွေရဲ့ more attack speech power ဆိုတာရှိပါတယ်မြန်မာစကားမှာနှုတ်ချိုရှိုးတပါဆိုတာရှိပါတယ်အိမ်တွင်းမှာပြိုးဆိုတဲ့စကားလုံးတွေဟာလက်လာပါကိုခေါ်နိုင်တယ်လို့လက်ပိတ်အောင်လည်းလုပ်နိုင်ပါတယ်အိမ်ပြန်ရောက်တဲ့အခါအပြစ်တင်စကားညီးသွားစကားတွေထက်ချီးမွမ်းစကားနဲ့အားပေးစကားတွေကိုအရင်ပြောပါစီးပွားတက်ခြင်းရင်အိမ်မှာဆဲဆိုတာမရှိရပါဘူးအော်ဟိတ်ဆဲဆိုတာတွေရှိနေတဲ့အိမ်မှာလက်နဲ့ဆိုးတွေပဲပျော်မွေပါတယ်အပြန်အလှန်လေးစားတဲ့စကားလုံးတွေတုံးတဲ့အခါအိမ်ရဲ့ energy စွမ်းအင်ဟာအပေါင်းလက္ခဏာဆောင်လာပါတယ်မိတ်ဆွေတတိထားကြည့်ပါငင်းခုန်မှုတွေများတဲ့နေ့ဆိုရင်အလုံးမှာတစ်ခုမဟုတ်တစ်ခုလွဲချော်တတ်ပါတယ်အိမ်မှာပြုံးပြုံးရှင်ရှင်ရှိတဲ့နေ့ဆိုရင်တော့အခက်အခဲတွေကသူ့အလိုလိုပြေးလဲသွားတတ်တာမိတ်ဆွေတတိပြုမိပါလိမ့်မယ်လျှို့ဝှက်ချက်မရှိတဲ့ပွက်လင်းမြင်သာမှုစီးပွားတက်ဖို့အတွက်အိမ်တော်ဖက်နှစ်ဦးကြားမှာငွေကြေးနဲ့ပတ်သက်ပြီးပွက်လင်းထိုးလိုပါတယ်ငွေဆိုတာ
အိမ်တောင်ရေးရဲ့အထီးခိုက်မခံဆုံးအပိုင်ပါတယောက်ကိုတယောက်ဖုံးကွဲပြီးငွေကြေးသုံးဆွဲတာလိမ်ညာတာတွေဟာအိမ်တွင်းငိတ်ချမ်းရေးကိုအကြောင်းထင်စေပါတယ်အိမ်တောင်ဖက်ကိုယုံကြည်မှုအပြည့်ပေးထားတဲ့အခါစိတ်ထဲမှာလေးလောင်မှုမရှိတော့ဘူးလိပ်ပြတန်တန်နဲ့အလုံးလုံးနိုင်တဲ့အတွက်ဆုံးဖြတ်ချက်တွေကပိုပြီးမှန်ကန်လာပါတယ်ငါတို့အတူတူစူးစမ်းကြမယ်ဆိုတဲ့စိတ်ဓာတ်ချောင်းဟာဘလို့စီးပွားရေးအကျက်အတဲကိုမှကြော်လွှားနိုင်တဲ့အင်အားအကြီးဆုံးအဆောင်လက်ဖွဲ့ပါပဲ အပိုင်းနဲ့ကံကြမ္မာကိုဆွဲဆောင်ခြင်းကဲရှေ့မှာကျွန်တော်တို့နားလည်မှုစကလုံးရဲ့အစွမ်းနဲ့ပွင့်လင်းမြင်သာမှုတွေအကြောင်းပြောခဲ့ပြီးပြီဆိုတော့ကြန့်ရှိနေတဲ့အချက်တွေကိုစက်ကြည့်အောင်ဒီအချက်တွေကတော့မိတ်ဆွေတို့အိမ်ကိုငွေဝင်တဲ့လမ်းကြောင်းအဖြစ်ပြောင်းလဲပေးမယ်လက်တွေ့ကျရဲ့စွမ်းအိမ်တွေအကြောင်းပဲဖြစ်ပါတယ်ခွင့်လွတ်ခြင်းဆိုတဲ့လက်ခေါ်ကရိယာအိမ်တောင်ဤမှာတယောက်နဲ့တယောက်အမားမကင်းကြပါဘူးဒါပေမဲ့အဲ့ဒီအမားတွေကိုမှတ်တမ်းစာအုပ်ထဲမှာရေးမှတ်ထားပြီးအခွင့်သားဆိုင်ပြင်ပြန်ဖော်ထုတ်နေမယ်ဆိုရင်မိတ်ဆွေတို့ရဲ့အိမ်ဟာစစ်တလင်းဖြစ်နေပါလိမ့်မယ်စိတ်ထဲမှာအာဃာတတွေအမုန်းတရားတွေပြည့်နေတဲ့လူတစ်ယောက်ဟာစီးပွားဟီလောကထဲမှာကြည်လင်တဲ့စိတ်ကူးစိတ်တန်းတွေဘလို့မှမထွက်နိုင်ပါဘူးညအိယာဝင်တိုင်းတယောက်နဲ့တယောက်အပြစ်ရှိရင်ကြေအေးလိုက်ကြပါခွင့်လွတ်လိုက်သည်ဆိုတဲ့စိတ်ဟာမိတ်ဆွေရဲ့အုံနောက်ထဲကအမိုက်တွေကိုရှင်းထုတ်လိုက်တာနဲ့တူပါတယ်အုံနောက်ကပေါ်ပါသွားတဲ့အခါနောက်နေ့မနက်မှာဘလို့စီးပွားရှာရမလဲဆိုတဲ့ညာဟာအလိုလိုပွင့်လာပါတယ်ခွင့်လွတ်ခြင်းဟာကဖတ်လူအတွက်တင်မဟုတ်ပါဘူးကိုယ့်ရဲ့စီးပွားလလဘပွင့်ဖို့အတွက်ကိုကုတာယူတာလည်းဖြစ်ပါတယ်လှူဒါနနဲ့မျှဝေခြင်းရဲ့ဝိညာဉ်နောက်ဆုံးနဲ့အရေးကြီးဆုံးအချက်ကတော့အိမ်တွင်းနှက်တွေကိုပူဇော်တာပါပဲအိမ်တွင်းနှက်ဆိုတာတခြားမှမဟုတ်ပါဘူးမိဘတွေနဲ့မိသားစုဝင်တွေပါပဲစီးပွားတက်ခြင်းရင်အပြင်ကလူတွေကိုကောင်းပြပြီးအိမ်ကလူတွေကိုနှိပ်စက်တာမျိုးလုံးဝမလုပ်ပါနဲ့မိသားစုကိုစေတနာအပြည့်နဲ့ကျွေးမွေးပြုစုပါဇနီးမယားသားသမီးကိုစိတ်ချမ်းသာအောင်ထားခြင်းဟာမဟာလက်ကိုခေါ်တာနဲ့တူပါတယ်မိတ်ဆွေရှာသမျှငွေတွေကိုမိသားစုကဝမ်းမြောက်ဝမ်းသာနဲ့သုံးဆွဲတဲ့အခါသူတို့စီကထွက်တဲ့မေတ္တာလိုင်းတွေဟာမိတ်ဆွေကိုအကာအကွယ်ပေးပါတယ်ပြီးတော့ရရှိလာတဲ့အကျိုးမြတ်အထက်ကနေတက်နိုင်တဲ့လောက်ပရဟိတနဲ့အလှူဒန်းကိုအတူတူလုပ်ကြပါဒီလိုမျှဝေခြင်းဟာမိတ်ဆွေတို့ရဲ့စီးပွားရေးရေရှည်တည်တံ့တို့အတွက်အာမခံချက်ပေးပါလိမ့်မယ်မိတ်ဆွေလောကမှာပိုက်ဆံရှိတိုင်းအိမ်တောင်ရေးမตายရနိုင်ပေမဲ့အိမ်တောင်ရေးตายရရင်တော့ပိုက်ဆံဆိုတာသူ့အလိုလိုလိုက်လာတတ်တာအမှန်ပါစီးပွားတတ်တယ်ဆိုတာဂိမ်းကနန်းတွေကြီးမဲ့မဟုတ်ပါဘူးအိမ်ထဲမှာရှိတဲ့လူတွေရဲ့ရေမောတန်တွေဟာတကယ်တော့ရွှေတန်ကားတွေပြုတ်ကျတန်ပါပဲအပိုင်း3အတွင်းစိတ်ကိုပြုပြင်ခြင်းနဲ့လက်တွေ့ဘဝပုံရိပ်လွှာများမစ်ဆွေကျွန်တော်တို့အခြေခံကြားသည့်လျှို့ဝှက်ချက်တီကိုဆွေးနွေးခဲ့ကြပြီအခုအပိုင်း3မှာတော့အဲ့ဒီအချက်တွေကကျွန်တော်တို့ရဲ့လက်တွေ့စီးပွားရေးလောကထဲကိုဘလို့ရိုက်ခတ်သွားတယ်လဲဆိုတာကိုခန်းစားကြည့်ကြရအောင်အိမ်ဆိုတာစွမ်းအင်ဖြည့်စခန်း the power station မိတ်ဆွေတို့တတိထားမိလားအလုတ်မှာတခုခုအစင်မပြေဖြစ်လာရင်ဒါမှမဟုတ်ရှုံးနေမှုတစ်ခုကြုံရရင်လူတွေကအိမ်ကိုပဲပြန်လာကြတာပါအဲ့ဒီအချိန်မှာအိမ်ဟာမိတ်ဆွေကိုအားပေးမဲ့စွမ်းအင်ဖြည့်စခန်းဖြစ်နေဖို့လိုအပ်ပါတယ်ဥပမာလေးတစ်ခုကြည့်ရအောင်လုပ်ငန်းရှင်တယောက်ချီတယ်သူဟာအပြင်မှာကြီးမားတဲ့ဆုံးရှုံးမှုတစ်ခုကြုံခဲ့တယ်အိမ်ပြန်ရောက်တဲ့အခါဇနီးဖြစ်သူကရှင်ပါလီလှုပ်လိုက်တာလေအခုတော့ကုန်ပြီပေါ့လို့အပြစ်တင်လိုက်ရင်အဲ့ဒီလူဟာနောက်တမိပြန်ထားဖို့ခွန်အားမရှိတော့ဘူးဒါဟာစီးပွားပြည့်ချင်းရဲ့အစပဲဒါပေမဲ့အဲ့ဒီအစားဇနီးဖြစ်သူကစိတ်မပူပါနဲ့ကျမတို့မှာကြားမာရေးရှိသေးတယ်ရှင်ဟာတော်ပြီးသားပဲအတူတူပြန်စကြတာပေါ့လို့ပြောလိုက်ရင်အဲ့ဒီစကားကခွန်းကဆုံးရှုံးသွားတဲ့သိန်းထောင်ကြီးထဲပိုတန်ဖို့ရှိပါနဲ့အဲ့ဒီလူဟာနောက်တနေ့မှာချင်းတဲ့တကောင်လိုပြန်ထနိုင်သွားပါလိမ့်မယ်အိမ်တွင်ငင်းချမ်းရေးဆိုတာမိတ်ဆွေတို့ရဲ့နောက်တန်းခံစစ်ပါတယ်မာနကိုအိမ်တကားဝမှာခြံထားခဲ့ပါစီဝရေးသမားတော်တော်များများဟာအပြင်မှာအောင်မြင်လာတဲ့အခါလူအများကဝိုင်းဝန်းလေးစားလာတဲ့အခါအဲ့ဒီမာနကိုအိမ်ထဲအထိတည်လာတတ်ကြတယ်ငါကဘသူပဲငါကဘလောက်ရှာတာပဲဆိုတဲ့စိတ်ကအိမ်တောင်ဖက်အပေါ်အနိုင်ယူခြင်းစိတ်ကိုဖြစ်ပေါ်လာစေပါတယ်ဒါဟာအမတန်ကြောက်ဖို့ကောင်းတဲ့အမှားပါအပြင်မှာမိတ်ဆွေကဥက္ကဋ္ဌဖြစ်ခြင်းဖြစ်မယ်ဒါပေမဲ့အိမ်ထဲမှာတော့မိတ်ဆွေဟာခင်ပွန်းတယောက်ပဲဖခင်တယောက်ပဲအိမ်မှာမာနကိုရော့ချီပြီးခလေးတယောက်လိုရေမောနိုင်သူဟာကံကောင်းခြင်းသူကိုအလိုလိုဆွဲဆောင်နိုင်ပါတယ်ဘာလို့လဲဆိုတော့
ညင်ချခြင်းရှိတဲ့နေရာမှာမေတ္တာကခိုအောင်တက်လို့ပါပဲရောင်းရဲ့ခြင်းနဲ့ရီမှန်းချက်ကြားကမျှကြည့်အိမ်တွင်းကင်းချင်းဖို့ဆိုရင်လင်မရနေရောက်စလုံးကရောင်းရဲ့ခြင်းဆိုတဲ့ contentment ကိုနားလည်ဖို့လိုတယ်သူများတွေနဲ့လိုက်ပြိုင်ပြီးဝတ်နိုင်စားနိုင်မှသူများထက်မြင့်မှဆိုတဲ့အတော်မသက်တဲ့လောဘဟာအိမ်ထဲကိုပူလောင်မှုတွေတည်လာတတ်ပါတယ်သူများတွေကကားအသက်စီးနေပြီးရှင်ကတော့ဒီတိုင်းပဲဆိုတဲ့နိုင်ရှင်မှုတွေကခင်ပွန်းဖြစ်သူကိုမလိုအပ်တဲ့ဖိအားတွေပေးရရောက်နေအဲ့ဒီဖိအားတွေကနေစဉ်မတရားတဲ့နီးနဲ့စီးပွားရှာမိတာအမားအယွင်းတွေလုံမိတာတွေဖြစ်လာတတ်တယ်အိမ်မှာအတူတူရှိနေတာကပြည့်စုံမှုလို့ခံစားတတ်တဲ့အခါစိတ်အေးချမ်းသွားပြီးတကယ့်စီးပွားစစ်တွေဖြစ်တဲ့အခွင့်အလမ်းကောင်းတွေဟာအလိုလိုပေါ်လာတတ်ပါတယ်အတိတ်ကိုသင်ခန်းစာယူပါအတိတ်မှာအမြင့်မတွေ့ပါနဲ့အိမ်တောင်တိုင်းမှာအဖူအထုရှိမှာပါဒါပေမဲ့အောင်မြင်တဲ့အိမ်တောင်တွေကအတိတ်ကအမားတွေကိုမြေပြောစာအဖြစ်သုံးကြတယ်ရှားရှုံးတဲ့အိမ်တောင်တွေကတော့အတိတ်ကိုအစိတ်အဖြစ်သုံးကြတယ်စီးပွားတက်ချင်ရင်အတိတ်ကခါတီးမှုတွေကိုအမြန်ဆုံးဆွန့်လွတ်ပါမိတ်ဆွေနှစ်ယောက်တဲ့ energy တွေကိုအနာဂတ်အတွက်ပဲအသုံးချပါစိတ်ထဲမှာအမိုက်တွေမရှိဘူးဆိုရင်အလုတ်ခွင်မှာတီထွင်ကြံစာမှု creativity တွေထွက်လာမှာပါမိတ်ဆွေတို့ရှာနေတဲ့ချမ်းသာကြွယ်ဝမှုဆိုလားကိန်းကနန်းတွေတင်မဟုတ်ပါဘူးညဘက်အိမ်ပြန်ရောက်လို့အိယာဝင်တဲ့အခါဘေးနားမှာရှိတဲ့အိမ်တောင်ဖက်ကိုကြည့်ပြီးငါတကယ်ကံကောင်းတာပဲလို့တွေးမိတဲ့စက္ကန့်လေးကတကယ်ချမ်းသာမှုပါအဲ့ဒီလိုကြေနပ်ပီတိဖြစ်နေတဲ့စိတ်အခြေအနေကနေထွက်ပေါ်လာတဲ့စီးပွားရေးလှုပ်ဆောင်မှုမြောက်သမျှဟာအောင်မြင်မှုရာဂိုင်နှုန်း100တည်ကြပါပြီဒါကြောင့်အိမ်တွင်းငင်းချမ်းရေးကိုမိတ်ဆွေတို့ရဲ့အကီးဆုံးသော investment ယင်းနှီးမြှုပ်နှံမှုအဖြစ်သတ်မှတ်လိုက်ကြပါအပိုင်း၄နေ့စဉ်ဘဝရဲ့အဆောင်လက်ဖွဲ့များနဲ့လက်တွေ့ကျင့်စဉ်များအောင်မြင်မှုဆိုတာအလေးအထားတစ်ခုပဲလို့ဆိုကြပါတယ်အိမ်တောင်တစ်ခုတာယာဖို့နဲ့စီးပွားတက်ဖို့ဆိုတာလဲတရက်ထဲနဲ့လုတ်ယူလို့ရတာမျိုးမဟုတ်ပဲနေ့စဉ်ပြုမှုနေတဲ့အသေးအမွှားအပြုတ်အမူလေးတို့ပေါ်မှာမူတည်နေပါတယ်မိတ်ဆွေတို့ရဲ့အိမ်ကိုငွေဝင့်တဲ့တန်လိုက်တစ်ခုဖြစ်အောင်ဘယ်လိုဖန်တီးမလဲစကြည်ရအောင်မနေ့ခင်းရဲ့ဥဥဖြားဖြားမေးတာလိုက်မနေ့အိယာနိုးနိုးချင်းမိတ်ဆွေတို့ဘာလုပ်ကြသလဲဖုန်းကိုအရင်ကြည့်သလားဒါမှမဟုတ်ညကမပြီးသေးတဲ့ရန်ပွဲကိုဆက်နွဲသလားမနေ့ခင်းရဲ့ပထမဆုံး9မိနစ်ဟာအဲ့ဒီနေ့တစ်နေ့လုံးရဲ့ကံကြမ္မာကိုဆုံးဖြတ်ပါတယ်စီးပွားတက်ခြင်းတဲ့အိမ်တောင်တွေဟာမနေ့နိုးနိုးချင်းမှာတယောက်ကိုတယောက်ပြုံးပြကြပါတယ်ဒီနေ့လည်းအတူတူစူးစမ်းကြတာပေါ့ဆိုတဲ့စိတ်ထဲနဲ့နှုတ်ဆက်ကြပါတယ်မိတ်ဆွေတို့အိမ်ဦးခန်းမှာဖျားရှိခိုးတာပဲဖြစ်ဖြစ်မေတ္တာပို့တာပဲဖြစ်ဖြစ်အတူတူလှုပ်ကြည့်ပါအဲ့ဒီလိုလှုပ်ခြင်းအောက်ထစ်မိတ်ဆွေတို့နှစ်ယောက်ရဲ့စိတ်လိုင်းတွေဟာတစ်ထက်တည်းကြာသွားပြီးအပြင်ကလောကဓာတ်တွေကိုတိုက်ခိုက်ဖို့ဒိုင်းလွှားတစ်ခုရသွားပါလိမ့်မယ်အိမ်တွေစနစ်တကျရှိမှုနဲ့လပ်လာပါဒါဟာအယူသီးတာမဟုတ်ပါဘူးသိပ္ပံနီးကြတဲ့အချက်ပါအိမ်ထဲမှာအမှိုက်တွေရှုပ်ပွားနေတာပစ္စည်းတွေစနစ်တကျမရှိတာဟာစိတ်ကိုရှုပ်ထွေးစေပါတယ်စိတ်ရှုပ်ထွေးနေတဲ့လူတစ်ယောက်ဟာစီးပွားရေးဆုံးဖြတ်ချက်ကောင်းတွေမချနိုင်ပါဘူးအိမ်တွင်းငိမ့်ချမ်းရေးဆိုတာစိတ်ကြည်လင်မှုကနေလာပါတယ်အိမ်ကိုတန့်ရှင်းတက်ရက်အောင်ထားပါအထူးသဖြင့်အိမ်ရှိရက်ခန်းနဲ့မီးဖိုချောင်းဟာမိတ်ဆွေတို့အိမ်ရဲ့စီးပွားလာဗလာစီးစင်ရာနေရာတွေပါလင်မယားနှစ်ယောက်အတူတူအိမ်ပန်ရှင်းရေးလုပ်တာဟာလည်းတယောက်ကိုတယောက်ကူညီရိုင်းပေးတဲ့စိတ်ဓာတ်ကိုခိုင်မာစေပြီးအိမ်ရဲ့စွမ်းအားဟောက်တွေကိုဖယ်ရှားလိုက်တာနဲ့တူပါတယ်နောက်ထောင်ခြင်းဟာငွေထုတ်ကိုစုပ်ကုပ်ထားတာနဲ့တူပါတယ်စီးပွားရေးမှာ negotiation ဆိုတဲ့ညှိနှိုင်းမှုကအရေးကြီးတယ်လို့အိမ်တောင်ရေးမှာလည်းနားထောင်ပေးခြင်းကအရေးကြီးတော့ပါတစ်ဖက်လူစကားပြောနေတဲ့အခါမိတ်ဆွေကဖုံးကြည့်နေတာမျိုးဒါမှမဟုတ်ကြားပြက်ညင်းခုန်ဖို့ပဲချောင်းနေတာမျိုးမလုပ်ပါနဲ့သူ့ရဲ့ရင်ဖွင့်တန်းကိုအဆုံးထိနားထောင်ပေးလိုက်ပါသူ့ရဲ့စိုးရိမ်မှုတွေကိုနားလည်ပေးလိုက်ပါအဲ့ဒီလိုနားထောင်ပေးခဲ့ရတဲ့အိမ်တောင်ဖတ်တာတန်ဖိုးထားခဲ့ရတယ်လို့ခံစားရပြီးမိတ်ဆွေရဲ့ပေါ်မှာသစ္စာရှိမှုပိုတိုးလာပါလိမ့်မယ်သစ္စာရှိတဲ့အိမ်တောင်ဖက်ရှိခြင်းဟာစီးပွားရေးလောကရဲ့အကြီးမားဆုံးအရင်းနှီးပါပဲအကြက်အသေးကြုံလာတဲ့အခါဘသူအမားလဲလို့မမေးပါနဲ့စီးပွားရေးဆိုတာအတက်အကျရှိပါတယ်အရှုံးနဲ့ရင်ဆိုင်ရတဲ့အခါအိမ်တုံတော်တော်များများကရှင်ကြောင့်ဖြစ်တာမင်းကြောင့်ပြက်တာဆိုပြီးလက်ညှိုးထိုးကြပါတယ်ဒါဟာအရှုံးကိုဖိတ်ခေါ်တာပါတကယ်စီးပွားတက်မဲ့အိမ်တောင်တွေကတော့အခက်အခဲကြုံရင်ငါတို့ဘလို့ကြော်ဖြတ်ကြမလဲလို့ပဲမေးပါတယ်ပြဿနာကိုရင်ဆိုင်ရမှာကမိတ်ဆွေနဲ့မိတ်ဆွေရဲ့အိမ်တောင်ဖတစ်ဖက်ပြဿနာကတစ်ဖက်ဖြစ်ရပါမယ်တယောက်ကိုတယောက်ပြန်တိုက်နေရင်တော့အဲ့ဒီအိမ်တောင်ဟာအပြင်ကရန်သူကိုဘယ်တော့မှမအောင်မြင်နိုင်တော့ပါဘူး
အတူတူစားတဲ့ထမင်းတနတ်ရဲ့အစွမ်းခေတ်ကာလအရာလူတွေကကိုယ်အလုံးနဲ့ကိုယ်အလုံးများပြီးထမင်းစားတာတောင်တီးခြားစီထိနေတတ်ပါတယ်ဒါပေမဲ့တနေ့ကိုအ ਨੇ ဆုံးထမင်းတနတ်တော့အတူတူထိုင်စားပါဖုံးတွေကိုဘေးချထားပါဟင်းကောင်းတာမကောင်းတာထက်အတူတူရှိနေတဲ့အရာသားကိုခံစားပါထမင်းဝိုင်းမှာစီးပွားရေးအကြောင်းအခက်အခဲအကြောင်းတွေထက်ပျော်ရွှင်စရာအကြောင်းတွေကိုပဲပြောပါအဲ့ဒီပျော်ရွှင်မှုကနေထွက်ပေါ်လာတဲ့ positive energy ဟာမိတ်ဆွေတို့ရဲ့ကံကြစားကိုမြင့်တင်ပေးပါလိမ့်မယ်မိတ်ဆွေအိမ်တွင်းငင်းချမ်းရေးဆိုတာအလိုလိုချစ်လာတာမဟုတ်ပါဘူးဒါဟာဖန်တီးယူရတဲ့အမှုပညာတစ်ခုပါမိတ်ဆွေကစီးပွားရေးမှာအောင်မြင်ခြင်းနဲ့ထိတ်ဆုံးကိုရောက်ခြင်းနဲ့ဆိုရင်မိတ်ဆွေရဲ့နောက်ွယ်မှာခိုင်မာတဲ့အုတ်တန်ကြီးရှိဖို့လိုပါတယ်အဲ့ဒီအုတ်တန်ကြီးဟာမိတ်ဆွေကိုချစ်တယ်မိတ်ဆွေကိုနားလေတယ်မိတ်ဆွေနဲ့အတူအစိုးကောင်းရင်ဆိုင်ရတဲ့အိမ်တော်ဖတ်ပါပဲအခုကျွန်တော်ပြောပြခဲ့တဲ့လျိုရွှဲချက်14ချက်ဟာရိုးရှင်းပါတယ်ဒါပေမဲ့အဲ့ဒီရိုးရှင်းမှုထဲမှာမိတ်ဆွေတို့ဘဝကိုပြောင်းလဲပေးနိုင်တဲ့အစွမ်းထက်မောပညာတွေကိန်းအောင်နေပါတယ်ဒီနေ့ကစလီအပြင်းမရုံးခန့်နေရတဲ့ခွန်အားတွေထက်အိမ်ထဲမှာမေတ္တာပေးဖို့ခွန်အားကိုပိုသုံးကြည့်ပါမိတ်ဆွေရဲ့ဇနီးဒါမှမဟုတ်မိတ်ဆွေရဲ့ခင်ပန်းကိုနွဲနွေးတဲ့အကြည့်နဲ့ကြည့်ထိကျေးဇူးတင်ပါတယ်လို့ပြောလိုက်ပါအဲ့ဒီအခါမိတ်ဆွေတို့အိမ်ရဲ့တခါဝါမှာလက်မနက်မြင်းကပြုံးပြီးစောင့်ကြိုနေပါလိမ့်ပဲအိမ်တိုင်းငြိမ်းချမ်းရေးအစစ်နဲ့ပြည်စုံပြီးစီးဝါလာဗလာတွေဒီအလားတိုးတက်ကြပါစေ